Dale, envíale una. No le hago Pauli. No, chipe. No, este chipe es un libro, mi gente. ဒီကြောင်ကြီးတဲ့ဒီကြောင်ကြီးလားအားလုံးပဲကြိုက်မလို့ထင်ပါတယ်လို့ဒီလိုပဲကြိုက်ပြီးတော့ကြိုက်လို့ရလဲတော့ဆိုးတယ်လို့မဟုတ်ပါဘူးလို့ peace